အားလုံးပဲမြင်လာပါခင်ဗျာမြမ DJ YouTube channel လေးကနေပြန်လည်ကြိုဆိုလိုက်ပါရပရိသတ်ကြီးရေကျွန်တော်ဒီတင်ဆက်ပေးသွားခြင်းနဲ့ဆယ်လီနုပညာရှင်သတင်းလေး까요တော့ပရိသတ်ကြီးများအတွက်မုံဝေစကားပြေအကောင်းဆုံးအမျိုးသမီး support စုတ yếu ဆောင်မိမြင့်မှုပရိသတ်ကြီးရေကျွန်တော်ဆက်ဆုံးခုနေ့အတွက်အကောင်းဆုံးအမျိုးသမီး support ကိုတ yếu ဆောင်မိမြင့်မှုမှာမုံခွင်းစကားပြေရရှိခဲ့တာပေါ့ခင်ဗျာ မုံခွင့်စကားကိုဆလံစညူဒီဒီထက်အောင်ရေးသားတာပြီးဒါ이터နေသူရင်းကပုံဖော်ရကူကလူပညာရှင်များဖြစ်ပြီးရွှေထိုးခေမွေဝမေမြင့်မို့ဟင်တွင်မင်းသူငပြောကျော်မောင်ခင်ရေးရင်စီတူအောင်လူပညာရှင်များစွာကတည်းဥဆောင်ထားခြင်းပဲဖြစ်ပါတယ်မေမြင့်မို့ဒီ2016ခုနှစ်ကပင်တပ်ပုံမော်ရဲ့အဖြစ်မဂ္ဂဇင်းမျက်နှာဖုံးများကြော်ညာများနေတည်းတည်းဥဖုံများရဲ့ပေါင့္ငွေပြီး၎င်းကလည်းအကယ်မီစုဘေးပွင့်နိုင် กังไกรเพียงปางวนเกบาระโทบินตุมะดีเลยช่วงชินจิตปริตตัยมะก็อะคาเดมี่โกยัดชิมีผู้คัมมันตาจินเดဖြစ်ပါတယ်ခင်ဗျာ